ခုတင်ဆက်ပေးသောမယ်သတင်းကြောင်းရာတွေကတော့ဘူးလက်လှဆွေအမကန်ပြူစောတိရွာမှာဒေသခံ200ကျော်ကာကွယ်တပ်ဖွဲ့များထံခိုးလုံဆွဲကြောင်းရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။မကွေးတိုင်းကံကောမြို့နယ်မြောက်ပိုင်းရှိမြောက်ခရမ်ပြူစောတိကျေးရွာတွင်စားနပ်ရိက္ခာများရှာပါလာသဖြင့်၄ရက်အတွင်းရွာကနေရကြောထွက်ခွာလာပြီးဒေသကောက်ဝေးတပ်ဖွဲ့များထံခိုးလုံလာကြောင်းဒေသခံတရင်းမြေများထံမှသိရသည့်အဆိုပါကျေးရွာကိုဒေသကောက်ဝေးတပ်ဖွဲ့များကတနစ်ခွဲနေပါကြသည့်အထိနှစ်ဖက်ပိတ်ဆို့ထားခြင်းကြောင့်ကျေးရွာတွင်အခြေခံစားတောက်ကုန်များပြန့်လည်နေခြင်းကိုကြုံတွေ့နေရသဖြင့်ခုကဲ့သို့ထွက်ခွာလာခြင်းဖြစ်သည့်ဘူးလက်လဆွေရီအမကန်ကျေးရွာဖြစ်သည့်မြောက်ခရမ်းကျေးရွာတွင်တွင်နေထိုင်သူများကိုစစ်ကောင်စီနှင့်ပြူစောတိတပ်ဖွဲ့ဝင်များကစဘာရိတ်ခွင့်တောလေခွင့်များကိုပိတ်ပင်ထားခဲ့ပြီးဒီဇင်ဘာလ7ရက်နေ့တွင်ခေတ္တပြန်လည်ခွင့်ပြုပေးခြင်းဒေသခံ60ကျော်စတင်ထွက်ပြေးလာခြင်းဖြစ်သည့်ထို့နောက်စစ်ကောင်စီနှင့်ပြူစောတိတပ်ဖွဲ့ဝင်များကကျေးရွာတွင်နေထိုင်လိုခြင်းမရှိသူများနေဖြင့်3ရက်တွင်ကျေးရွာမှထွက်ခွာရန်လိုက်လံကြေညာခဲ့သဖြင့်ယခုကဲ့သို့ဒေသခံများပြားထွက်ခွာလာခြင်းဖြစ်ကြောင်းမြောက်ခရမ်းကျေးရွာမှထွက်ခွာလာသည့်ဒေသခံမျိုးသမီးတူက MPA ကိုပြောသည့်တောသွားခွင့်စဘာရိတ်ခွင့်2ရက်ပေးတာအဲ့လိုခွင့်မပေးရင်တရက်ကရွာထဲမှာ IP Star တွေဆလောင်းတွေ TV ပုံးတွေကိုလိုက်သိမ်းနေ။နောက်နေ့မှာတောသွားရင်လည်း60ကျော်လောက်ထွက်သွားတော့ညကမနေချင်တဲ့သူတွေထွက်ဖို့3ရက်ခွင့်ပေးတာ။ဒီနေ့ဆို3ရက်ပြပြီးကျမတို့ကမနေ့ကထွက်ခဲ့တာဟုလကောင်းကရှင်းပြသည်။ရွာမှထွက်ခွာသားကြတော့ပြည်သူများ၏နေရာတွင်ကျန်းရှိနေသည့်ပြည်စီများကိုစစ်ကောင်စီနဲ့ပြူစောတိတပ်ဖွဲ့ဝင်များကမှွေးနှောက်ယူဆောင်သွားကြပြီးယနေ့ထွက်ခွာရန်ကျန်းရှိနေသောပြည်သူတရာကျော်ကို၎င်း၏ဂိတ်များတွင်တားဆီးထားပြီးထမှန်ထွက်ခွာခွင့်ပြုမပြုကိုမသိရှိရသေးကြောင်းရွာကံမျိုးသားတို့ကဆက်လက်ပြောကြသည်ရွာတွေကဒီနေ့မှထွက်လာမယ့်သူတွေလည်းရှိသေးတယ်မထွက်ဘဲကြံနေမယ့်သူတွေလည်းအများကြီးရှိတယ်မနေ့ကတော့ကျွန်တော်တို့ထွက်လာတဲ့ဘက်ကရွာတွေကိုလက်နက်ကြီးနဲ့ထူတယ်ရွာကဂိတ်မှာလည်းထွက်လာမယ့်လူတွေကိုတားထားတယ်လို့သိရတယ်ညနေပိုင်းတော့ထွက်ခွင့်ပြုမယ်လို့သိရတယ်တေးကြတော့မသိဘူးဟု၎င်းကဆိုသည်မြောက်ခရမ်းပြူစောတိကျေးရွာသည်အင်ဂျင်2000လိပါရှိသည့်ရွာကြီးတစ်ရွာဖြစ်ပြီး2010ခုနှစ်ကြံခါရီလွတ်တော်မဟာဘူးလက်လှဆွေအမကန်ကျေးရွာဖြစ်သည့်ပြည်ကလေး2022ခုနှစ်နှစ်ဆပိုင်းကလည်းကျေးရွာတွင်ပြူစောတိတပ်ဖွဲ့ခြင်းများကိုမလိုလားသည့်ဒေသခံပြည်သူ400ကျော်ကျေးရွာမှထွက်ခွာခဲ့မှုသည်လက်ရှိတွင်မြောက်ခရမ်းကျေးရွာမှထွက်ခွာ၍တော်လိုင်းရေးတပ်ဖွဲ့များသို့ခိုးလုံသူများကိုခိုင်ကုန်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့နှင့်တော်လိုင်းရေးအင်အားစုများကစည်ရင်းကောက်ယူနေပြီး MPA အနေဖြင့်ထွက်ခွာလာသူ၏စည်ရင်းတိကျကိုသိရှိနိုင်ရန်ပြည်သူ့အုပ်ချုပ်ရေးတာဝန်ရှိသူထံဖုန်းဆက်သွယ်ခဲ့တော့လေဆက်သွယ်၍မရခဲ့ပြီဆက်လက်ပြီးမူဆယ်105မိုင်ဗျူဟာကောင်းအောင်ညီနောင်မဟာမိတ်တုံးပွဲထူးစစ်စင်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့တောင်ဘက်105မိုင်ကုန်းသွယ်ရေးစခန်းအနီးရှိစစ်ကောင်စီဗျူဟာကောင်းကိုညီနောင်မဟာမိတ်တုံးပွဲကထူးစစ်စင်တိုက်ခိုက်နေတဲ့ရှိသည်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တ MNDA တောင်းတမရောအမျိုးသားလူမျိုးရေးတမရော DNL နဲ့ရခိုင်တပ်တော်ရေးပူးပေါင်းတပ်များကတိုက်ခိုက်နေကြခြင်းဖြစ်ပြီးစစ်ကောင်စီဘက်ကလည်းမြေပြင်ဝင်ရေးအင်အားသုံးပြီးတိုက်ခိုက်နေလျက်ရှိသည် DNL ပြောရေးဆိုဝင်ရှိသူဒုဗိုလ်မှူးကြီးတားအိုက်ကျော်ကအဲ့ဒီဘက်မှာတော့ကျွန်တော်တို့ညီနောင်မဟာမိတ်တုံးပွဲနဲ့တိုက်ပွဲတွေဖြစ်နေတယ်စစ်ကောင်စီဘက်က10ကြိမ်ကျော်လောက်ရှိပြီထင်တယ်လေရင်နဲ့လာပြတာရှိတယ် Jet Fighter တွေရောရဟတ်ယာဉ်တွေရောလက်နက်ကြီးတွေနဲ့ပါပြတာတွေလည်းရှိတယ်ဟု AR တို့ပြောသည်ညီနောင်မဟာမိတ်တုံးပွဲတွေတရုတ်ရီချောင်းဝင်ဆင်ဆက်မှုဖြင့် UNAM ပြည်နယ်ကုမင်းမြို့တွင်စစ်ကောင်စီနဲ့တွေ့ဆုံခဲ့ပြီးဒီဇင်ဘာလကုန်အထိအပြည့်ရကြောင်းသတင်းများထွက်ပေါ်ခဲ့သည့်ထိုသတင်းများထွက်ပေါ်နေချိန်တွင်ယခုကဲ့သို့စစ်တပ်၏စစ်ရေးရအရေးပါသောဗျူဟာကုန်တိုက်ခိုက်ခံရခြင်းဖြစ်သည်ညီနောင်မဟာမိတ်တုံးပွဲတို့သည်105မိုင်ကုန်းသွယ်ရေးဆောင်၏အရှေ့မြောက်ဖက်ရှိရဟတ်ယာဉ်ဆင်တပ်နိုင်သည့်ကွင်းတစ်ကွင်းမှာလုံခန်းစစ်ကောင်စီတပ်စခန်းကိုနိုဝင်ဘာလ26ရက်တွင်တိုက်ခိုက်သိမ်းပိုက်ပြီးနောက်နိုဝင်ဘာလ29ရက်တွင်105မိုင်ဗျူဟာကုန်းကိုတိုက်ခိုက်ခဲ့ခြင်းဖြစ်ရာယနေ့အထိဆို18ရက်ဝန်းကျင်ရှိလာပြီဖြစ်သည့်စစ်ကောင်စီဗျူဟာကုန်းသည်105မိုင်မီတပ်စခန်၏မြောက်ဘက်တွင်ကလျက်ရှိပြီးဂျိုဒုတပ်ပုံများအားရဟတ်ယာဉ်ဆင်တပ်နိုင်သည့်ဝင်းနကွင်အမြောက်ဟုယူဆရသည့်လက်နက်ကြီးပစ်ချင်းနှစ်ချင်း၌ကရုတ်ချင်းများတူထားကြောင်းတွေ့ရသည်ဗျူဟာကုန်း၏ရှေ့ဘက်တွင်စစ်ထောက်လှမ်းရေးစခန်းရှိပြီးအရှိတောင်ဘက်တွင်မန်တုံဌာနပြည်သူစစ်စခန်းရှိသည့်အဆိုပါဗျူဟာကုန်းကိုညီနောင်မဟာမိတ်တုံးဘွယ်ကယနေ့ဒီဇင်ဘာလ14ရက်တွင်တိုက်ခိုက်သိမ်းပိုင်နိုင်ခဲ့သည်ဟုသတင်းများထုတ်ပြန်တော်လဲ DNL ဘက်ကမူတိုက်ပွဲများဖြစ်နေစေတာဖြစ်ကြောင်းဆိုသည်ဒုဗိုလ်မှူးကြီးတိုက်ချော်ကမူဆယ်တရငါမိုင်ကဗျူဟာကုန်းမှာအခုကအဲ့ဒီမှာဗျူဟာကုန်းရှိမရှိတော့မသိဘူးအရင်ကတော့ဗျူဟာမှူးကိုရိုင်းထိုင်တာပေါ့တိုက်ပွဲကတော့မနေ့ကလေးကဆက်ဖြစ်နေတော့ပဲဟုဆိုသည်2029စစ်စေးကာလာတွင်ဒီဇင်ဘာလ9ရက်နေ့ရှမ်းမြောက်ဒေသရှိစစ်ကောင်စီတပ်စခန်း53ခုကို
ညီနောင်မဟာမိတ်များကအကူအညီဖြင့်တိုက်ခိုက်သိမ်းပိုက်ထားနိုင်ကြောင်းပလောင်တအောင်မျိုးသားလူမျိုးရေးတမတော် DNL ထံမှသိရှိရသည်။ဆက်လက်ပြီးရန်ကုန်နှင့်မန္တလေးတွင်လျှက်စစ်မီးနာရီပိုင်းသားရပြည်သူ့ဘဝများကမောက်ကမဖြစ်နေစွာအကြောင်းအရာကိုတင်ဆက်ပေးပါမယ်။မန္တလေးနှင့်ရန်ကုန်မြို့ကြီးများတွင်လျှက်စစ်မီးတနည်းလျင်နာရီပိုင်းသားရရှိတော်သည်။လျှက်စစ်မီးလာချိန်သည်လည်းအများဆုံးနိုင်ဝတ်သားကြမင်းပြီးတနေ့လည်းစုစုပေါင်းလျှက်စစ်မီရရှိခြင်းနိုင်ပိုင်းများသာဟုမြို့ကံများကဆိုသည်လျှက်စစ်မီမရခြင်းကြောင့်ပြည်သူတို့၏ထမင်းချက်သုံးရည်တင်သည့်နေ့စဉ်မဖြစ်မနေလောက်ရသည့်အလုံများသည့်ပင်အခက်တွေ့နေရသည့်ဆိုကြသည်မိမလာသည့်အတွက်ထမင်းဟင်းချက်ရန်ကက်စမီဘိုမိသွေးမိဘိုတို့ကိုပြန်လည်အသုံးပြုနေရရာပစ္စည်းပြတ်ခြင်းဈေးကြီးမြင့်ခြင်းတို့လည်းကြုံတွေ့နေရသည်ဟုမြို့ကံများကပြောသည်မြို့ကြီးများတွင်လျှက်စစ်မီဆိုရွားစွာပြတ်တောက်နေတော့လဲစက်ကောင်စီရုံဆိုင်ရာနေပြတော်ရမူလျှက်စစ်မီပြတ်တောက်ဒီမှာရှာရှာပါပါဖြစ်ရဟုမြို့ကံများကပြောသည်ဆက်လက်ပြီးငွေလဲနှုန်းသတ်မှတ်မှုရပ်တန့်ပြီးနောက်ဒေါ်လာဈေးတက်လာဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်ရှင်နိုင်ငံခြားငွေလဲနှုန်းသတ်မှတ်မှုရပ်တန့်လိုက်ပြီးနောက်စက်ကောင်စီလက်အောက်ခံပဟိုဘဏ်ထိန်းချုပ်သည့်အွန်လိုင်းနိုင်ငံခြားငွေဈေးကွက်သားမကပြင်ပဈေးကွက်တွင်မှာအမေရိကန်ဒေါ်လာဈေးတက်လာသည်ဟုစုံစမ်းသိရှိရသည်လိုင်းဈေးရဘဏ်များနဲ့ပုဂုံသွင်းကုန်သမားများနိုင်ငံခြားဝင်တည်ဝင်ရောင်းဝယ်ရန်စီစဉ်ထားသည့်အွန်လိုင်းဈေးကွက်တွင်ပဟိုဘဏ်ကဒေါ်လာ7900အထက်ဝင်ခြင်းနဲ့ရောင်းဝယ်ကြရန်ငွေလဲနှုန်းသတ်မှတ်ပေးကြရမှာဒီဇင်ဘာလ5ရက်မှာစာရွေးရပ်တန့်လိုက်ခြင်းဖြစ်သည့်ယခုလ17ရက်နေ့အွန်လိုင်းဈေးကွက်တွင်ဘဏ်နှင့်ပုဂုံသွင်းကုန်သမားများကဒေါ်လာ3339ရပ်ဖြင့်အရောင်းဝယ်လုပ်ခဲ့သည်ဟုစစ်ကောင်စီပဟိုဘဏ်ကယမန်နေ့တွင်သတင်းထုတ်ပြန်ခဲ့ရာဒေါ်လာဈေးထိန်းချုပ်မှုလက်လွတ်ပြီးနောက်ဒေါ်လာလျင်400ကျော်တက်လာခြင်းဖြစ်သည့်ထို့သူပြင်ပငွေကြေးဈေးကွက်တွင်ဒေါ်လာဈေးတိုးတက်ခဲ့ပြီးခြေညောင်းချက်မထွက်မီကဒေါ်လာ3480ဝန်းကျင်သာရှိရမှာခြေညောင်းချက်ထွက်ပြီးနောက်တစ်ရက်တွင်ကျပ်3600အထိတက်သွားပြီးယနေ့ဒီဇင်ဘာလ14ရက်တွင်ကျပ်3550ပြန်ဖြစ်လာကြောင်းရန်ကုန်မှငွေလဲလှယ်သူမျိုးသားတို့ကပြောသည့်အွန်လိုင်းဈေးကွက်တွင်ဒေါ်လာဈေးချုပ်ကိုင်းမှုကိုလွှတ်ပေးလိုက်သည့်ဖြစ်ရာဈေးထက်တန်ဦးမည်ဟုယုံကြည်သည့်ဖြင့်ဒေါ်လာဆက်ကင်ထားသူများပြနေပြီးအယောင်းဝင်အေးချောင်း၎င်းကဆိုသည်ချုပ်ကင်မှုမရှိတဲ့အပေါ်မှာလက်ကြီးသမားတွေအတွက်ကစားစရာပိုဖြစ်သွားမယ်ထင်တယ်။မကြောက်ခင်ပိုလှုပ်ခတ်လိုက်မယ်လို့ထင်တယ်ဟု၎င်းကပြောသည်။စစ်ကောင်စီလက်ထက်တွင်ဒေါ်လာကျပ်2100ပုံသေးစဉ်အွန်လိုင်းဈေးနဲ့ပြင်ပဈေးဝယ်၃မျိုးရှိပြီးလက်ရှိငွေလဲနှုန်းမူဝါဒသည်အွန်လိုင်းဈေးကွက်အတွက်သာဖြစ်သည့်ဒေါ်လာ2100သတ်မှတ်ချက်မှာဆက်ရှိသည့်ပြင်ပို့ကုန်သမားများထံမှပို့ကုန်ရောင်းဝယ်ကိုလည်းစစ်ကောင်စီကကျပ်2100နှုန်းဖြင့်တည်ယူဝေါ်မီဖြစ်သည့်ပဟိုဘဏ်ထိန်းချုပ်သည့်အွန်လိုင်းမှာနိုင်ငံခြားသုံးွယ်ရောင်းဝယ်ခြင်းကိုစစ်ကောင်စီက2023ခုနှစ်ဇွန်လ26ရက်တွင်စတင်ခဲ့ခြင်းဖြစ်သည့်အပိနောက်စင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်။